အားလုံးပဲမင်္ဂလာပါရှင့်ကျွန်မကတော့ Avon Nu ဖြစ်ပါတယ်ဒီတစ်ခါ United U ရဲ့ My Life My Story စီစဉ်မှာဆိုရင်ကျွန်မတို့လေးစားရတဲ့ Social Influencer တူဖြစ်တဲ့ Didi Barmis Vlog ကိုဖိတ်ခေါ်ထားပဲဖြစ်ပါတယ်ရှင်ဒီဒီကနေပြီးတော့သူ့ရဲ့ဘဝနဲ့သူ့ရဲ့အကြောင်းတွေကိုလူငယ်တွေအတွက်လာရောက်ပြီးတော့တသက်ခံဝင်မြပေးသွားမှာပဲဖြစ်ပါတယ်ရှင်ဒါအပြင် Jennifer Park ကနေပြီးတော့လည်းကုံတော်ချီးမွမ်းခြင်းနဲ့သူလာရောက်ပြီးစက္ကန့်မှာဖြစ်တဲ့အတွက်ကြောင့်မို့လို့လာမဲ့ Match လ9ရက်နေ့စနေနေ့ညနေ 9:00 ခွဲ United U အစီအစဉ်မှာလာရောက်ပြီးပါဝင်ဖို့အတွက်အားလုံးကိုယေရှုနာမ၌ဖိတ်ခေါ်လိုက်ရပါတယ်ရှင်စနေနေ့ည 9:00 ခွဲ United U မှာတွေ့မယ်နော်